အားလုံးပဲမင်္ဂလာပါရှင်ချိုကိုကင်း channel မှာပြန်လည်ကြိုဆိုပါရရှင်ကျမဒီနေ့ချက်စားမှလေးရတော့ဝက်လက်ဟင်းလေးပဲဖြစ်ပါတယ်เนาะအားလုံးပဲ like ပါကြည့်ရှုအားပေးကြပါအောင်เนาะโอเคအရင်ဦးဆုံးဝက်လက်ကိုပေါ့နော်ကျမတို့ရေးစင်အောင်ဆေးလိုက်ပါမယ်ပြီးသွားရင်တော့ကျမအရသာနေပါမယ်ရှင်အရသာအတွက်ကတော့စားရယ်စားအရင်အများကြီးမထည့်ပါဘူးเนาะစားရယ်ပဲငပြားကြီးအနောက်ရည်ပေါ့နော်အနောက်ရည်လေးနည်းနည်းထည့်ပါတယ်ရှင်အကြည်ရည်ကတော့အိမ်မှာမရှိလို့မထည့်ပါဘူးเนาะတငယ်ချင်းတို့ကတော့အကြည်ရည်ရှိရင်အကြည်ရည်လေးနည်းနည်းထည့်လိုက်ပါเนาะပြီးရင်တော့ကျမခရုစီထည့်ပါတယ်ရှင်ပြီးရင်တော့ကြားမင်းမဆလာပေါ့နော်တရုတ်မဆလာလေးထည့်လိုက်ပါရှင်ပြီးရင်တော့ကျမတို့အရသာပေါ့နော်တေချာလေးဝင်အောင်လို့နေပြီးခဏနှက်ထားပေးရပါမယ်ရှင်တေချာလေးနေပါမယ်နော်အရသာလေးတွေအထဲထဲကိုစိတ်ဝင်အောင်ပေါ့နော်တေချာလေးနေပေးရပါမယ်ရှင်ပဲငပြားရဲ့အကြည်လေးရှိရင်တော့ထည့်ပါနော်ကျမအိမ်မှာမရှိတဲ့အတွက်မထည့်တော့ပါဘူးတငယ်ချင်းတို့ကတော့ရှိရင်တော့ပဲငပြားရဲ့အကြည်လေးပါနည်းနည်းထည့်ပါနော်ပြီးသွားရင်တော့အရင်ဦးဆုံးအိုးပူလာပြီဆိုတော့ကျမစီထည့်ပါမယ်ရှင်စီပူလာပြီဆိုရင်တော့ကျမတကြားနည်းနည်းထည့်ပါတယ်ရှင်စောစောကဝတ်သားနေတဲ့အခါမှာကျမအချိုးမုတ်ထည့်မနေပါဘူးเนาะဘာလို့လဲဆိုတော့ကျမတကြားထည့်မှာဖြစ်တဲ့အတွက်အချိုးမုတ်ထည့်မနေပါဘူးရှင်ခုတကြားကိုစီနဲ့ရောပြီးတော့ပေါ့เนาะနည်းနည်းလေးရဲလာမှွေပေးရပါမယ်ရှင်ပြီးသွားရင်တော့ကျမကြက်တုံအဖြူအနီရဲ့ဂျင်းမှာထည့်ကြိတ်ထားပါတယ်เนาะဂျင်းလေးရဲ့ထည့်ကြိတ်ထားပါတယ်အဲ့ဟာကိုအရင်ဆုံးစီတတ်ပါမယ်ရှင်တေချာလေးရဲအောင်နော်မှွေပေးပါမယ်စနွေးနည်းနည်းထည့်ပါရနော်ပြီးရင်တော့တေချာလေးပေါ့နော်စီတက်ပါမယ်ကျမအချိုချက်ချက်မှာဖြစ်တဲ့အတွက်ငရုတ်သီးမုံမထည့်တော့အောင်နော်ရဲနေအောင်မှွေးလာအောင်စီတက်ပေးရပါမယ်ရှင်ပြီးသွားရင်တော့ကျမအရသာနေထားတဲ့ဝက်သားတွေထည့်ပါတယ်ရှင်ဝက်သားကိုကြာလေးပေါ့နော်ကျမတို့လုံးပေးရပါမယ်ရှင်ဝက်လက်ပါနော်ကျမအခုချက်ပြတာဝက်လက်ပါဝက်လက်ကတော့အသားလေးများတယ်ပို့ပြီးတော့ဝက်ချီတောက်ထက်ပို့ပြီးစားရတာပိုကောင်းပါတယ်နော်ကျမအသားများတာလေးကိုရှာပြီးဝယ်ထားတာပါရှင်တေချာလေးကြာလေးလုံးပေးပါမယ်နော်ပြီးရင်တော့ကျမတို့ရေထည့်ပါမယ်ရှင်ကျမစောစောဝတ်သားနေထားတဲ့စလုံးနဲ့ရေလေးကျင်းပြီးထည့်တာပါနော်ကျမဒီဝက်လက်ကိုနူးနေအောင်ပေါ့နော်အခွာလေးတွေနူးနေအောင်အတွက်ကျမ3ရေလောက်ကျမတဲပါတယ်ရှင်ရေ3ကထည့်ပါမယ်နော်ဖုံးလေးဖွင့်ပြီးတော့ဟိုဘက်ဒီဘက်ကလေးတွေလှန်ပေးရပါမယ်ရှင်ပထမတရေနည်းနည်းလေးခမ်းပြီဆိုမှနောက်တစ်ခါဒုတိယတရေထပ်ထည့်ပါမယ်ဒုတိယတရေနည်းနည်းခမ်းပြီဆိုရင်တတိယတရေထပ်ထည့်ပါမယ်ရှင်ဒါမှသာဝက်သားလေးကနူးပြီးတော့စားလို့ကောင်းပါပါနော်အဖုံးလေးအုပ်လိုက်ပြန်ဖွင့်လိုက်နဲ့ဟိုဘက်ဒီဘက်လေးတွေလှန်ပေးပြီးတော့တည်ပေးရပါမယ်နော်နည်းနည်းလေးတော့စိတ်ရှည်ရှည်တည်ပေးရပါတယ်ရှင်နောက်ထပ်တရေထပ်ထည့်ပါတယ်နော်မီးကိုလည်းအရင်ပြင်းမထားပါဘူးနော်မီးကိုနည်းနည်းအေးအေးလေးပေါ့နော်
မီးမများထားဘူးမီးကိုနည်းနည်းအေးအေးလေးနဲ့တဲပါမယ်ရှင်ဒုတိယတရေနည်းနည်းလေးခမ်းပြီဆိုရင်တော့ကျမတို့တတိယတရေထည့်ပါတယ်နော်အဲတတိယတရေကိုကျမတို့ခမ်းအောင်တဲရပါမယ်နော်ခုလောက်ဆိုရင်တော့ရပါပြီနော်ကျမစီကြံရေကြံလေးစားတဲ့အထွေနည်းနည်းရေလေးကြံတဲ့အခါကျမချလိုက်ပါတယ်နော်တငယ်ချင်းတို့ကစီပြန်စားခြင်းတော့စီပြန်လေးတဲပေါ့ရှင်ခုနေထားလောက်ဆိုရင်တော့ကျမတို့သုံးဆောင်လို့ရပါပြီနော်ခုဆိုရင်တော့အရသာကောင်းမွန်နဲ့ထမင်းစားလို့လည်းကောင်းတဲ့ဝက်လက်အချိုချက်ကလေးရပါပြီရှင်ကျမရဲ့ဗီဒီယိုလေးတွေကိုကြိုက်နှစ်သက်တယ်ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်